还对到口了，我把把对到了，会对到了，对到了。没，特地先来谈论你来，那哪里了？哎嘛，要来你咪都会了。明白吗？然后记住阿曼搞定，你就做完的。但呢，我就让你比较要你的。哈哈哈哈哈！你那对呢？就皮多不呀？那江派的那对呢？就那色大鱼不呀？那不对了。哈哈哈哈哈！你刚讲打画皮夹，那我那也皮夹。你刚刚来皮来皮钱夹呗？那西班牙那里嘛，就那地方个都来一块的，变成那边皮多的不呢？哎，那不代表都拢少他那里，你还是的咯。哎，都过来个啥？地搭配的个，都是也搭配，完了，都是也配的个。人呢，对比来瞄的，外比来瞄的，头版比来瞄的，但瞄的呢，老多。都过来呢，哦，地现在个讲呢，路会差比哦，啊，地方个辛苦来瞄的，瞄还是啊的喏。比如哎，爸妈帮来吧，说来讲呢，讲哪来？都路瞄讲呢，这边都帮来完了，做保险都瞄，哎，把来招数，哎，路讲瞄的呢，帮呢，哎，变的好都七十码出来，哎，这个样表。ตัวเราก็จีกเวลาปุ่มยาวเลยจีกเวลาปุ่มยาวเบี้ยวหุ่นกองส่วนแต่ในใบตรงนี้โซบุ้งส่วนเรื่องแม่ทีเราจีไล่เดี๋ยวพาลูกเนาะแต่แม่ PDS ว่าเซ็งโคลูกกองเนี่ยยามโฮแต่เด็กกองนี่มันตีเต็มไม่แน่ไม่แน่อันนี้เราบอกจนนี่เรายาวเนี่ย PDS เนี่ยมันเด็ดแต่เพย์ยันดูไม่พี่บอกเนาะแต่กูรู้ก็โซลูชันได้ดีเบก้าตัวแรงจะพูดดีก็ที่ก็ไม่ไม่จีนอะไรก็ไม่เอาไหนเดียวเท่ไม่เอาไหนดีสิบวัยยาดีเราเยอะจีก็เนาะดีเนี่ยไทม์มีดีโลชินเนี่ยพี่เนี่ยนะก็ไม่เอาไหนเยอะเลยจังพี่ละเนาะแล้วไม่เอาไหนเลยจังพี่ละด้วยไม่รู้ไม่เอาไหนเอามาไม่เนี่ยดีสักครั้งไม่เปล่าละไม่รู้ไม่เอาไหนเอามาไม่เนี่ยงารู้ไปกูเชื่อมือละกันงารู้จู้จู้ไหมไม่เอาไหนเอามาสักหนึ่งเนาะไม่เอาไหนที่ยาวผู้ด้วยที่พี่เอาแต่ผู้ด้วยหรอกกูว่าไม่กันเนี่ยเดียมาไปเอาเลยเอาเลยไอ้ที่เอาเราอาจจะโน้นเนี่ยภาษาไทยรู้เลยสุดเลยฮะเราไม่พูดเนี่ยอาจจะไม่บีบเป็นเนี่ยไม่บีบเป็นเนี่ยไม่เอาอะไรชิมากามนี่เนี่ยเอาเด้บีบเป็นนี่บีบเป็นนี่ไม่รู้ไม่เอาอะไรสิตัวไม่รู้บ้ามันไม่รู้ตัวไหมไอ้เราทีนี้กูไม่พิเศษเนี่ยประเดี๋ยวดูมาตัวเราพิจารณาว่าเท้าจะพัดเดี๋ยวรู้เอาเด้เอาตัวเราพิจารณาเอาเด้ไอ้เราตัวก็ก่อนสิกับเราที่ว่าพี่เลยตัวไม่เอาอะไรเนี่ยตัวเนี่ยเนี่ยเราแรงใจเนี่ยหนามาตัวไม่เอาอะไรชิมาเนี่ยตัวกาบีอุ้มมากาบีไม่กาบีอุ้มเอาเด้ไอ้เราไม่เอาอะไรที่ยาวบุตรก็รู้พี่ว่าตัวก็ตามยาตาเดียวมั้วพี่แม่พี่ดูตอนนี้จะพูดอะไรกันในเสบิตาพี่อะไรดำมาบูที่กองอ่ะโอ้ยดีมาเลเซียมันนี่ก็เรียกันนี่แหละที่กองอ่ะที่กองไล่ดีมาไล่พี่มากูจะเอาเปรียบที่กองไอ้หัวดีมาสุดที่เราตู้เดียวเลยจะขายเปรียบใช่มาไปเปรียบเลยส่วนที่กองกูเสียตอนนี้กูจะมีรู้กูจะมีรู้จูบไม่เปรียบหรอจูบไม่เปรียบเลยส่วนจะน้องจูบถามว่าจูบไม่เปรียบสุดเลยใช่ไหมพารุพี่จะน้องกูนายยามาบีพี่ลาบีจะน้องกูนายโจลาบีพี่อเมสุเลยตัวตุ้มยาวตั้งผู้ด้วยดูดูเรียกกูตั้งผู้ด้วยกูถ้าอาบีลงสอกเลยพี่เองพี่เดียร์ดีกูพี่มีดอมาแต่มีอะไรขายผู้ด้วยสูบีกามาขมยาลูนายงานวันนี้จะน้องพี่อามาต้องสูบีกามาเนาะยาเลปเซนตุรุยี่หัวพี่เดดีมาตุ้ยดาวขอระวะมาพาตุ้ยดาวเลยคุยตุ้ยดาวเลยตุ้ยดาวเลยคุยตุ้ยดาวอยู่มาตอนนี้ไอ้ตุ้ยดาวเดียวโอเคปัจจัยสูบอยู่มาดีกว่านี้เล่นนักกูเวกันไอ้ลูกไม่เอาไหนมาพาเลยตัวชิ้นนี้ได้เนี่ยจีลูกไปทำอะไรไอ้ลูกดีกว่าไม่อะตู้ภาษาเนี่ยดูเล่นนักเวรเอาแกเล่นนักเวรปีดูเดียวเล่นนักเวรเลยยามนะจีดีกว่าตู้ก็ได้เตรียมเวรเลยเตรียมเวรเวรไปออกมาเวรเตรียมเวรเวรไปเนี่ยไปลุ่มยาวตัวลอยอ่ะแล้วทีนี้ลุ่มไปออกมาฮะว่าพี่เดชสุริหาโอจะน้องตุ้ยดาวเดียวแต่หน้าเวรไปนี่เดียวไปลุ่มพี่นี่เดียวไปลุ่มไปนี่เดียวสุริหาปุ้มวันนี้นี่แต่แกโอ้เตรียมเวรช้าไปอ่ะวิโยพิจารณาเกเรลูดียาวพี่เดชอ้าวตัวพ่อแม่เราเยอะตัวพ่อก็เราไปนี่ละมันเนี่ยไอ้เนี่ยดูเนี่ยหัวบ่โอ้ที่ยินเนี่ยจะตอบยังไงละบ่ดีหัวจ้ามันที่คุยรู้เปล่ามั้งที่เขาเปล่าอะไรเลยโอ้ที่เขาจะเปล่าอะไรเนี่ยหัวพี่เนี่ยเป็นนายเนี่ยที่ว่าที่มาเลี้ยงนี่เปล่ามีมาบีบยันอะไรเปล่ามาที่เขาที่มามีมาเสด็จเนี่ยนี่ไปเตะเด้อ
อ่ามันไม่ว่ามากองชะจินน่ะป่ะเออๆเอ้ยบ่ไม่ว่าพี่ว่าสิตินั้นนี่บ่ได้ตัดพี่ออกมาดีกองอ่ะดียูนิฟอร์มนี่ตะกากันเนี่ยฮะเอเดียนสิตเดบาญาบ่เนี่ยโหเอเมดรีลွယ်ไล่กาบายลွယ်ไล่เนี่ยทับปุ๊กนี่ย้ายเนี่ยปีกูนอกทุนอกทุดาเดโหบาเดโหแมทรีเออแมทรีเอเมวานาดูลามดีอยู่อะไรเนี่ยมันเนี่ยซีบ่มาไปไกลน่ะโอเคโหซีบ่มาไกลเนี่ยฮะซีบ่มาไกลเนี่ยตะหน้าดีบ่เนาะไอ้ตะหน้าจี้โห ထုတ်ပြကင်ပြပြီလွယ်ပြပြီးတော့မှာဟာလက်ထဲမှာကင်ထားတာဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်အဲ့ဒါရေနောက်တစ်ခုကသူကဒီကကသူကဟိုဘယ်လိုပြောမလဲဆိုတော့ဟိုတော်တော်ကြီးဒီကောင်ကဟိုလူတွေပေါ်မှာတော်တော်ကြီးကွာဖြစ်တယ်ပေါ့နော်ဟိုလူတူးတယောက်ကိုဘယ်လိုလောက်ရမလဲဆိုတဲ့ဟာကိုသူကဒီ2012နှစ်လေးလပိုင်း10ရက်နေ့မှာလေးခေတ်ကောင်မှာတိုက်ပွဲဖြစ်တယ်ဟုတ်အတိုင်းနေလုံးပြုတ်သွားတယ်
ဝင်တိုက်ပြီးတဲ့အချိန်တိုက်ပြီးတဲ့အချိန်မှာကိုလက်နေကြီးပြစ်တာတွေပါဗီဒီယိုဖိုင်အောင်ပြန်သွားသေးတယ်အဲ့တော့အဲ့ဒီမှာဒီကောင်ကဘာပြောလဲဆိုတော့အဲ့ဒီတရင်နှလုံးကြောက်သွားတဲ့ဟာကိုဒီပုံမှုကဟိုပါပေါ့ဦးစီးပြီးတော့မှဒီစနိုက်ပါဖွဲ့ကိုဦးစီးပြီးတော့မှပေါ့နော်ဒါအဲ့ဘက်ကနေစနိုက်ပါရင်းနဲ့ပြစ်လို့အဲ့ဒီတက်မှတက်မှလေးလေးရဖွဲ့တွေအများကြီးပေါ့နော်အများကြီးတွေရဲ့ဆိုတာမြန်မာပြည်တွေကလူတွေတော်မှာတချို့ကိုနဲ့တိတ်ဆိတ်ဆက်သွယ်တဲ့လူတွေတော်မှာပဲလှမ်းပြီးမေးတယ်မင်းအဲ့လိုဟိုဖြစ်တာသူဟုတ်လားဘာညာနဲ့မေးတယ်မဟုတ်ပါဘူးွာတို့ဆိုအဲ့တော့ तू ကဘာပြောလဲဆိုတော့ဒီဘုံမှုတင်လဲအောင်ဒီလိုလုံးနေတဲ့ဟာကို तू မိပါတွေရှိတယ်ဘာလို့ဒီတိုင်းလွတ်ပေးထားတာ तू မိပါတွေကိုဘာလို့ဒီတိုင်းလွတ်ပေးထားတာလဲဆိုတော့ဟုတ်တယ်ဟာတော်တော်ဒီကောင်ကတော်တော်ကြီးကိုအဲ့ကလေးကအဲ့ဒီကိုဒီမှာပြောဖို့အတွက်ဒီကောင်ရဲ့ဒီကောင်ပြောခဲ့တဲ့ဟာကိုဗီဒီယိုဖိုင်ကိုပြန်ရှာသေးတယ်ရှာတာမတွေ့လို့ဒီကောင်အဲ့တုန်းအဲ့လိုပြောထားတယ်ဒါပေမဲ့တီးတဲ့တယောက်ကကောမန့်လာမှတ်ထားတယ်ဟိုနှာခေါင်းတချုံချုံနေတဲ့ဘုံမှုမိပါတွေကိုဘာမှမလုပ်ဘူးလားလို့ပြောတဲ့ကောင်ဆိုရယ်အဲ့တော့ဒီကိစ္စကိုသူကပေါက်ကိုတော်တို့ဘာတို့ကလည်းဒါအကြမ်းဖက်လို့ချက်ဖက်လို့ရက်လို့ပေါက်ကရုံးလို့ပဲပြောမှာပေါက်ကရုံးဖုန်းကြီးဖုန်းကြီးရေးဆဲရတာလဲဟိုကုအကုသူဖြစ်မလားဖုန်းကြီးမဟုတ်ဘူးဖြစ်လဲမတတ်နိုင်တော့ဘူးကောနော်ဒါနောက်ငရဲကြမှာပဲခံတော့မယ်ငရဲကြတာဟိုငရဲကြတာချင်းတော့တော်လိုင်းတက်ဖွဲ့ကြီးကြတဲ့ငရဲပဲသွားကျင်တယ်အဲ့တော့ကြတာချင်းတူရင်တော့မှာပဲအဲ့လိုပေါ့အဲ့တော့သူတို့ကပြောတယ်ဒါကိုအကျံဖက်လုတ်ရက်လို့ပြောခဲ့တယ်ပေါ့နော်အဲ့တော့အကျံဖက်လုတ်ရက်လို့ပြောအောင်ပြည်သူကိုဘယ်သူကအရင်အကျံဖက်ခဲ့တာလဲပေါ့နော်ဟုတ်တယ်အကျံဖက်ခဲ့တာဆိုညီရ तू ကဒီဆန္ဒပြရင်းနဲ့ပြစ်တက်ခံရတဲ့အများတွဲခိုင်းလို့ဘာလို့ရှိမှာပြီးရင်ကျန်တဲ့တချို့ဆိုဒဏ်ရာရသွားတယ်ရှိမှာပေါ့နော်အဲ့တော့ तू ကဒီဟိုဟာနဲ့ဟို rubber bullet နဲ့အရင်ပြည့်ရမှာပေါ့နော်အဲ့ तू ကအထီးကရုံးနှိမ်နေရင်မှာ तू တင်ထားတဲ့တင်ကန်းသားကြီး तू ကသူရှိပြီးသား rubber bullet တောင်မှပဲ तू ကဒီဟိုခန္ဓာကိုယ်အထက်ပိုင်းကို तू ကပြစ်လို့မရဘူးခန္ဓာကိုယ်အောက်ပိုင်းကိုပဲဆက်ပြီးတော့မှရှေ့ကိုခြိတက်လာလို့မရအောင်လို့ဒီချက်ချောက်တို့ဘာတို့အဲ့လိုမျိုးပဲပြည့်ရမှာပေါ့ပြီးရင် तू ကကြည်သိကြည်မှန်နဲ့ပြစ်ဖို့ကြတော့ပြခဖြိုခွင်းပြီးတော့နှိမ်နှင်းဖို့အတွက်ကြတော့ तू ကစီးသုံးသီးတာစီးသုံးသီးတာပြီးကြမှာ तू ကပရမစီကိုမကြော်ပါနဲ့ပြည်သူလူထုကြီးခင်ဗျာ तू ဟိုလန်နဲ့အော်နီယံပြစ်လို့မရဘူးအဲ့ဒီမှာဒုတိယစီကိုကြော်မလာပါနဲ့ပြန်ပြောတာထပ်ပြီးတော့မှကြော်လိုက်ကြော်မလာပါနဲ့တတိယစီကိုကြော်မလာပါနဲ့ကြော်ရင်ပြခရပါလိမ့်မယ်ဆိုပြီးတော့မှ तू ပြစ်တာကလည်းအဲ့ဒီနားကစစ်ကောင်းဆောင်ကပြစ်လို့မရဘူးအဲ့တော့တပည့်ပြစ်ဆိုပြီးတော့မှပြင်မိန်ပေးလို့မရဘူးသူ့ရဲ့လော်ယာက तू ကဘာလဲဆိုဒီဘေးမှာအမဟိုရကင်းမျိုးနယ်မှာဖြစ်တယ်လာသာမျိုးနယ်မှာဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီမျိုးနယ်တရားသူကြီးကိုဘေးမှာခေါ်ထားဟုတ်ခေါ်ထားပြီးတော့တရားသူကြီးကိုမျက်မြင်တက်တဲ့အနေနဲ့ပြထားပြီးတော့တရားသူကြီးဟိုမှာကြည့်တတိယစီးကိုကြော်လာပြီးအဲ့တော့ကျွန်တော်တို့ပြစ်ခတ်ခွဲမှာဒီမှာကျွန်တော်တို့လက်မထိုးပေးပါဆိုတရားသူကြီးကအဲ့တော့မှလက်မထိုးပေးကမှဒီဂန်းကင်ထားတဲ့ကောင်အဲ့တော့မှစပြီးတော့ပြစ်လို့ရတာပြစ်တာတော့ပြစ်ထားတော့တရားပြစ်လို့မရတရားပြစ်လို့မရတိမဲနေရာပြစ်လို့မရအဲ့လိုမျိုးပေါ့နော်အဲ့အဲ့ဒီဟာကိုတွတ်ပြည်သူကိုလက်ထဲမှာတနက်မရှိခင်လက်သုံးချောင်းဘဝတုန်းကဘသူတွေကစပြီးအကြမ်းဖက်ခဲ့တာလေဒီစစ်တပ်ကစပြီးအကြမ်းဖက်ခဲ့တာခေါင်းနေကြီးပြစ်တာအဲ့ဒီအတွက်ဒီနေ့ဒီချိန်မှာဂန်းကန်းချင်းဖြစ်တဲ့ကာလမှာတော့လာပြီးတော့ဒီကိစ္စကိုအကြမ်းဖက်တယ်ဗာညာပြောင်းမြန်လာပြောမနေနဲ့ပြောင်းမြန်လာမပြောနဲ့ဗောနော်အဲ့လိုလေးပြောချင်တာဟုတ်အဲ့တော့ဒီကောင်းနဲ့ပတ်သက်ပြီးတော့ဒီကောင်းကကျန်တဲ့ဟာကြီးပြောထားတာရှိသေးတယ်အများကြီးဟုတ်တယ်တော့ချောက်ပြီးပြီးတော့ဒီသူ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့မှချိတ်ဆက်ပြီးသူတို့ပြောသွားတဲ့ဟာကြီးလည်းရှိတယ်အဲ့ဒါတော့ဟာဒီလိုမျိုးအဖွဲ့တွေကိုထောက်ပံ့နေတာပေါ့နော်ထောက်ပံ့တဲ့သူတွေမှလည်းဒါတာဝန်ရှိတယ်ပေါ့နော်ဘာဖြစ်လို့အဲ့လိုတွေထောက်ပံ့နေရလဲကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေပေါ့နော်ထောက်ပံ့တာတွေကဒီလိုမျိုးလုပ်ရက်တွေကိုလုပ်တာလူသားမဆန်ဘူးပေါ့နော်အဲခုနလို
ဟိုသူတို့လှုပ်ခဲ့တဲ့ဟာကြီးကျသူတို့မပြောဘူးဒီဘက်ကလှုပ်လိုက်တဲ့ဟာတခုသူတို့ကအတင်းနှင်းပြပြီးတော့သူတို့သိခွဲဖို့ကြိုးစားတာပေါ့နော်အဲ့ကြဒီဘက်ကတော့ဒါလောကအုံနောက်ရှိရဲ့လူတွေဆိုတော့သူတို့စကားတွေယုံစရာမရှိဘူးဒါပေမဲ့သူတို့ရဲ့စိတ်ထဲမှာဘလို့တွေဖြစ်နေလဲဆိုတော့တိတာစရာပေါ့နော်ပြီးတော့ကြတော့သူပြောရတဲ့အထက်မှာဆိုလဲဒါပေါက်ကလုံးဆိုသူပြောတယ်အဲဘယ်ဖွဲ့ကိုပေးရမလဲပေါ့နော်တိုင်းမျိုးအုပ်ချုပ်ဖို့အတွက်ပေါ့နော်ဘယ်ဖွဲ့ကအုပ်ချုပ်မှာလဲဘယ်သူကဥဆောင်မှာလဲပေါ့နော်အဲ့ဒါသူစိတ်ဖူစရာပြည်သူပြည်သူရွေးချယ်လိမ့်မယ်ကြီးအဲ့ဒါပြောပြည်သူကဒီကောင်အုံနောက်နေတာသူကကောင်းရှိရဒီကောင်မဲစပင်မရှိတာပြည်သူကကောင်းရှိအဲ့ဒါပြောအဲ့ဒါပြောသူကအဲ့ဒါကိုသူကအာဒီတက်မတော်ကဘဲနိုင်ငံကိုကာကွယ်နိုင်တဲ့ဟာကဲတင်နိုင်တဲ့ဟာတခုသေးသောအရာဆိုပြီးတော့သူကပြောသွားပါဘောနော်အဲ့ဒါကသူတို့အုံနောက်ဘလောက်မရှိကြောင်းဆိုတာကိုပြနေရတယ်အတူတူပဲဒီလိုဖြစ်စေဖြစ်သွားတော့ဘာပဲဖြစ်ဖြစ်တခုရှိရဘုံကအဲ့လိုမျိုးကောင်စားတွေအကုန်လုံးဒါကြောက်လန့်တာမျိုးတွေတော့ဖြစ်သွားတယ်အဲချိုးကောင်နေဆိုအတန်တွေပါတုံနေရပါတော့နာမည်ပြောတော့ပြတော့လည်းသိနေရပါပဲဗောနော်အဲပြီးရင်အဲ့လိုအားမလို့အားမရမခံမျက်နိုင်နေဖြစ်တယ်အဲပြီးတော့ကျတော့သူတို့ကိုယ်တိုင်ကြောက်လန့်တုံလုံးနေရတယ်ရှိတယ်အဲပြီးတော့အဲချိုးအပိုင်းနေမှာဆိုဒီဘက်ကိုအဲစိန်ခေါ်တာမျိုးတွေဗောနော်စိန်ခေါ်တာမျိုးတွေလောက်တာမျိုးတွေလည်းရှိတယ်အဲမျိုးစုံတော့တွေ့ရတယ်ဒါပေမဲ့လည်းအဲကျွန်တော်တို့ဒီဘက်ကတွေ့လိုင်းတက်ဖွဲ့တွေကပိုင်ပိုင်နိုင်နိုင်နဲ့ဖြည်းဖြည်းစီစီလုံနိုင်တဲ့ဟာတွေကိုသူတို့တဖြည်းဖြည်းနဲ့တိလာရတော့အဲသူတို့ကိုကျွန်တော်ကအမြင်မှရစေချင်တာအဓိကတော့မင်းတို့အာနာရှင်ကိုခုနလိုကိုပ္ပဆန်ကိုစားကိုထမင်းကိုစားကိုစိတ်နဲ့ကိုကိုပ္ပဆန်နဲ့ကိုဝယ်ပေးနေရတဲ့သူတွေတောင်မင်းတို့အာနာရှင်ကိုဒီလိုထောက်ခံနေတဲ့အတွက်ကျိုးဆက်ကဘာဖြစ်လဲပေါ့နော်အကြံဖက်ခေါင်းဆောင်တယောက်အတွက်သူတို့ဘာမှဟိုပေါ့နော်ရယူခြင်းမရှိဘဲနဲ့လှုပ်ပေးပါရယ်ဆိုတဲ့လူတွေရှိကောင်းရှိနိုင်တယ်အဲခုနလိုမျိုးပေါ့နော်ကိုပ္ပဆန်နဲ့ကိုပေးတာဆိုတဲ့ကောင်မျိုးတွေအဲကောင်မျိုးတွေခုဘာဖြစ်သွားလဲတကယ်တမ်းအဲကောင်မျိုးတွေကြုံလာပြီဟဲ့အသက်ပေးကြုံလာပြီဟဲ့ကြုံဆိုတဲ့အချိန်မှာဒီအာနာရှင်အဖွဲ့တွေကဘယ်လိုများကောက်ွယ်ပေးနိုင်လို့ဝမ်းနေကြောင်တက်မတော့ကောက်ွယ်ဦးဒီကျုံမှာဒီကိုမင်းမင်းနဲ့ကျန်ရစ်သူမိသားပြီးရင်မင်းမင်းဒီကိုမင်းဆိုတာကပြောရရင်သူ့အဖေကစစ်တပ်ကပဲဒီမေဒီဟိုဟာမှာမဲသောဘက်မှာတိုက်ပွဲမှာ6လောက်တချောင်းသူ့ဖေက6လောက်ပြတ်တယ်သူက6လောက်ပြတ်ခဲ့တယ်ပြတ်ပြီးတော့မှဒီ2015လောက်မှာလေဖြတ်ပြီးတော့မှကွယ်လွန်သွားပြီအမေကျန်တယ်အဲ့တော့ဒီသားကနော်ကိုမင်းကဒီကထားပါတော့သူမင်းအောင်လိုက်နေဆိုရင်တိတ်အသက်ကတိတ်မကွာပါဘူးဒီဟွာနဲ့ဆိုရင်ကိုမင်းအမေနဲ့ဆိုလို့ရှိရင်အမကြီးရဲ့သားကကျွန်တော်တို့စစ်တပ်အတွက်အသက်ပေးသွားခဲ့တာဖြစ်လို့ဆိုလာပြီးတော့မှပခုံးလေးဖက်ပြီးတော့မှအားပေးစကားလာပြောလာဟုတ်လားဒါမှမဟုတ်ဝမ်းနေကြောင်းလေးတက်ဆိုင်နဲ့ तू ကနေတဆင်းပေါ့အဲတက်ဆိုင်ကတိုင်းမှုကြီးမင်းသွားပြောလိုက်ပါအောင်ကွာဟိုဝါကြီးသွားပြောလိုက်ပါအောင်ကွာဒီဘလူးမှမလို့ဘူးမလို့သူတို့အာနာတီမြဲဖို့အတွက်သူတို့အတွက်ပဲတီဆောက်နေတယ်ဆိုတော့ဟာဥစ္စာเนี่ยတီတာပဲလေမင်းတို့နားလေတော့ဒါပေမဲ့လွတ်ပေးထားရလေအဲမင်းတို့ကိုစေးကိုစားပြီးလွတ်ပေးတာကောင်းတယ်လွတ်ပေးဘာမှအတိမမပြုတ်ဘူးအခုလောဖြစ်သွားတော့လေတိမမပြုတ်ဘူးလေအဲအဲ့လိုပုံစံမျိုးပဲကြုံရမှာအဲ့ကျန်တဲ့သူတွေအနေနဲ့လေဒီဟာနဲ့ပတ်သက်လို့ကျွန်တော်ကအမြင်မရစေချင်တာအမြင်မရစေချင်တာအာနာရှင်ကိုနောက်ဆုံးအချိန်ထိဆိုပြီးတော့သူတို့တွေကိုကိုွယ်သွားတာဘလို့ကြုံလိုက်ရလဲပေါ့နော်အဲ့ကျအခုအချိန်မှာဒါအချိန်မှီသေးတယ်ဘာလို့ဆိုတော့ဒါကျွန်တော်ကအဆုံးထိသွားနေကြတာအဲခုနကဘုံပြောလို့ပေါ့နော်မင်းအွန်လိုင်းစီကိုကျွန်တော်သွားနေတဲ့အချိန်မှာမင်းအွန်လိုင်းရှေ့ကကာထားများဟာတွေအကုန်လုံးကိုတော့ကျွန်တော်ကထိုးခွဲသွားမှာပဲလောက်ရမှာအဲလောက်ရမှာပဲအဲအချိန်ကျမှမင်းအွန်လိုင်းကလည်းမင်းတို့ကာဝယ်ပေးနေမှာမဟုတ်ဘူးဆိုရင်မင်းတို့မိသားစုပဲဘွားပြတ်မယ်အဲတော့အဲ့လိုမဖြစ်အောင်အတွက်ကိုဒါကြောင့်ဒီဘက်ကိုဒါပူပေါင်းတာမျိုးတွေအလင်းဝင်တာမျိုးတွေလက်နက်ချတာမျိုးတွေလုပ်တင်တယ်ခုနအကျန်းဖက်လုပ်ရက်မျိုးတွေကိုရှောင်ရှားတင်တယ်အကျန်းဖက်အဖွဲ့အစည်းကိုအပိအားမြောက်လုပ်နေတာမျိုးတွေလည်းရှောင်ရှားတင်တယ်ဆိုတာကိုပြောချင်တာပေါ့အဲ့တော့ဒါကျွန်တော်ခုဒီပိုင်းမှာတော့ဒီအတိုင်းပဲဒါမင်းအောင်လိုင်းလိုမျိုးအာနာရှင်ကိုဒါအသက်ပေးပြီးတော့ကာကွယ်သွားရတဲ့ကာကွယ်သွားတယ်လို့တော့ပြောရပါဘူး။ဘာလို့ပြောအသက်ပေးသွားရတဲ့သူတယောက်ရဲ့ညီကုံကြောင့်ပြောပြတာပေါ့နော်။အဲအဲ့လိုမျိုးកောင်စားတွေလုံးနိုင်ငံထဲမှာအများကြီးရှိသေးတယ်။တကယ်တကယ်တရားယူမွန်တို့ဘာရောဟောင်းဟောင်းဘာယာသာတို့ဘာတို့ဟုတ်တယ်။ယာသာဆိုလို့ရှိရင်သူ့ရဲ့တမိုင်းကဘလို့လာလဲဆိုရင်ညီတို့တတ်ထဲမှာနေတော့တွေ့ရမှာဟိုရိခသုံးဝင်900ဆိုရင်ကျွန်တော်ငါးဟင်းနဲ့စားရင်ကမ္ဘောကာဝေးဦးဒီကျိုးလေဘိုးကျိုးမူကြီးမင်းအောင်လိုင်းလဲငါးဟင်းနဲ့စားရမယ်လေဆိုတော့အဲအကောင်ရေတက်ကလေလောင်းမှာလောင်းကောင်အဲကောင်ကအခုပြေမှန်းနဲ့ဇောင်းကြွနေဒီကောင်လေလောင်းမှာဥမာမြင်းညံမှာဇောင်းကြွနေတဲ့ဒီတာယူမွန်တော့ဦးနီကကြားလိုက်တယ်မိုင်းထိတယ်ဆိုလားတိတ်မသေးကြသေးလို့ပေါ့နော်ကျော်ဆိုးဦးလို့ပါတယ်ကျော်မျိုးမင်းတို့ဇောင်းကုန်းဟင်းလောင်းမှာဇောင်းဝင်းလည်းအခုပြောထားတယ်အဲကျွန်တော်နေပြီးတော့ထွက်ပါပြီတို့ဘာလို့မေးတက်တရှင်လိုက်တာလွင့်နေလိုက်နှစ်နာရီလောက်အဲ့မှာရောက်လာလိမ့်မယ်တို့ဖွဲ့လို့အဲတော့ကျတော့အဲ့လိုမျိုးဖွဲ့တွေကအခုချိန်မှာလုံးတင်လုံးတဲ့ဟာကိုတေချာနားလည်သိနေအဲဆိုတော့ဒီလိုမျိုးအကြံဖက်အဖွဲ့စည်းကိုအပိအမြောက်လုံးနေမယ်စားကိုယ့်အလုပ်လေးပဲကိုယ့်ဘက်ကိုလုံးနေမယ်ဆိုရင်တော့ဘူးမှဘာမှပြဿနာမရှာဘူးဒီတော်လိုင်းကိုမကူနဲ့ဟုတ်အဲတကယ်လို့တော်လိုင်းကိုကူမယ်ဆိုရင်တော့အကောင်းဆုံးပါလေနော်ကျွန်တော်ကဒါပြောတာပြောရတာပါဒါပြောင်းလဲမဲ့ကောင်တွေမဟုတ်ဘူးလို့တော့ထင်တာပဲဒါမဲ့လည်း
ကျွန်တော်ဒီဘက်ကတရားစီရင်မှုတွေကတော့တောက်လျှောက်ဆက်လာမှာပေါ့နော်အဲကြောင့်ဘယ်လိုပဲဖြစ်ဖြစ်ကွန်မင်းပြောသလိုပေါ့အားလုံးပဲဂရုစိုက်နေကြပါဘူးကျေးဇူးတင်ပါတယ်